အဲ့နေမိသားစုလည်းဖျားသွားပါတယ်။ဒါရေးစားရဆိုလို့အာရှလိမ္မော်ကြီးဝတ်တော့ဖြစ်ပါ။ဖုံးဖွင့်လိုက်တဲ့အချိန်မှာကျွန်တော်တို့ရှိ21ချက်တောင်ပေါက်တောင်တွေ့လိုက်ရပါတယ်။စူကြီးကိုဖောက်ပြီးခဲ့တဲ့အတွက်အာရှအချိုကြီးကိုလည်းကျေးဇူးရမ်းတင်ပါတယ်ဗျ။အခုချိန်ကကျွန်တော်ဘဝမှာဘယ်တော့မှမမေ့နိုင်တဲ့အချိန်ကြီးလည်းဖြစ်ပါရဲ့။လာပါခင်ဗျာဒီနေ့ရိုက်ကူရောကျွန်တော်ရဲ့ငှက်တခြင်း music video ရိုက်ကူရဖြစ်ပါတယ်ဒီကကျွန်တော်ငှက်တခြင်းရဲ့တရုတ်ဆောင်ပါအတီးကြော်လို့ခေါ်ပါတယ်ခင်ဗျာဟုတ်မှန်ပါပါအဓိကကျတော့ဘောနောအထက်တန်းចောင်းတူចောင်းသားရဲ့ live အကြပ်ပေါ်ပြရတယ်အပြီးတော့လို့ရှင်ငှက်တခြင်းတွေလုပ်တဲ့ဟာမှာညီမကဦးမြင့်ပတ်ဖို့ပြရတယ်ဘေးကနေတကယ်ချင်းတယောက်နေအဲ့ချစ်ချင်းမြတ်တော်ပေါ်ပြတာအခုလေဒီနေ့ကတော့ဒါငှက်တခြင်း music video ပေါ့နော်ဒါဒါအခုကျွန်တော် FPN Entertainment နဲ့ရိုက်ပါတယ်ပရိသတ်ကိုသိစေချင်တာကျွန်တော်တို့ music video တွေစရိုက်နေပါပြီကျွန်တော်ရဲ့သချင်းအဟောင်းတွေစရိုက်နေပါပြီအရင်တော့လည်းမေးဥပါတယ်ဘယ်ပုတ်တွေတော့ရိုက်စေချင်တဲ့ဟာဘယ်သချင်းလေးတော့ပြန်ရိုက်ပါအတိမ်မြောင်ကာကျိုးတော့ music video လေးပြန်ရိုက်ပါအဲ့လိုအကြံဉာဏ်တွေကိုတောက်လျှောက်လက်ခံပါမယ်အကြံဉာဏ်တောက်လျှောက်ပေးလို့ရပါတယ်ကျွန်တော်တို့လည်းစဉ်းစားပြီးတော့တပုတ်ချင်းရိုက်သွားမှာဖြစ်ပါတယ်သချင်းကကိုကြီးဖက်ရဲ့တကယ် live ဖြစ်တာခါလေးမဟုတ်ပါရိုက်တာဖြစ်တဲ့ကျပရိသတ်တွေကแกสร้างเมนนี่แหละยังใจมั้ยล่ะดิเจ้าตาบัวก็หนีไปแล้วทีนี้ดิตักตัวเจ้าตาบัวยောက်พี่แล้วดิอสูรบัวยောက်ป่ะเนาะไอ้อะไรမျိုးไลฟ์กูย้ายหาบ่ดีกว่าดิชิ้นมาแล้วดาไดรเวอร์เนี่ยดิอ่ะดิซะลันพันธีตัวเนี่ยสึกกูอ่ะเราว่าดิละမျိုးหาမျိုးย้ายมั้ยဆိုပြီးစဉ်းစားပြတာบ่เนาะโอ้เงยบัวก็เปลี่ยนပြီးတော့ตรีย่าบ่เนาะเปลี่ยนပြီးตรีย่าแหละပြောဒီမှာငငယ်တော့တကယ်ပေါ့နော်ကျွန်တော်တကယ်တငယ်ချင်းပေါ့နော်တကယ်တငယ်ချင်းအခုကြည့်လေပေါင်းနေသေးတကယ်လည်းကျွန်တော်အကူနဲ့ဆယ်တန်းရှစ်တန်းမှာပေါင်းတဲ့တငယ်ချင်းတွေကိုပြန်ခေါ်ပြီးရိုက်ထားတာပေါ့နော်ဆိုတော့ဒီတချင်းအမှတ်တရပေါ့ကျွန်တော်တို့ဟုတ်ပျော်စရာအရန်ကောင်းတယ်ဟုတ်တယ်ပျော်စရာအရန်ကောင်းတယ်အဲ့လိုမျိုးကျွန်တော် music video ရိုက်နေရတယ်ဆိုတော့ချက်အဲ့လိုအတူတူဒီထဲမှာစီးမျောနေရတယ်လို့မျိုးခံစားရပါတယ်အဲတို့ကတော့အဲ့လိုမျိုးတငယ်ချင်းတွေကတော့ပထမရှက်တာပေါ့နော်တေးဦးမဆောင်ရဲဘူးပေါ့နော်အဲကိုကလည်းအတင်းပြောဆိုတော့အာလောက်ပါလာပါလာတေးဦးဆောင်ပါမညာနဲ့ပြောအမှတ်တရဖြစ်သွားမှာပေါ့နော်ကျွန်တော်ဘုရားမှာတို့နဲ့မရိုက်ဘူးလေအဲတငယ်ချင်းအကုန်လုံးနဲ့တော့မဟုတ်ဘူးပေါ့နော်ဒီထဲမှာဆိုရင်ကျွန်တော်ငယ်တငယ်ချင်းအစ်စ်၃ယောက်ပါတယ်ဟုတ်ဒီဟာတော့ကျွန်တော်ကာရက်တာရွေးရပေါ့နော်ကျွန်တော်နဲ့ဒီ MRT4 ကဒီဟာဒီ music video ကကျွန်တော် online မှာ release ဒီလိုမျိုးထုတ်မှာမဟုတ်ဘူးခင်ဗျာ release ဖြစ်မှာမဟုတ်ဘူးအဲကျွန်တော်တို့အဲ့ဒါကိုဒီအခွေပေါ့နော်ကျွန်တော်ရဲ့ DVD အခွေမှာထည့်မှာဖြစ်ပါတယ်ကြောအဲ့ခွေရအောင်ကြာအောင်မယ်ပေါ့နော်အခုမှဒါဒီပုတ်ရိုက်တယ်ရှားပုတ်တွေလည်းရိုက်ရအောင်မယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော် MRTV 4နဲ့ကျွန်တော်တိုင်ပင်တာပေါ့နော်အဲ့တော့ဒီ FG နဲ့ပေါ့နော် FG နဲ့လည်းတိုင်ပင်တယ်အဲမင်းသမီးရွေးချတာပေါ့နော်ရွေးကြရင်လည်းအဲကျွန်တော်အများကြီးစဉ်းစားကြတယ်ကာရက်တာနဲ့တူအောင်အဲ့လိုပေါ့နော်အဲ့လိုတိတိတွယ်တွယ်လေးနဲ့ပေါ့နော်အဲ့အဲ့လိုမျိုးဒီဆယ်ရန်ကလေးလေးလိုမျိုးဖြစ်နေအောင်လို့ပေါ့နော်ရေးကြတယ်။ဒါသူ့ Facebook account ပေါ့နော်ကလေးတကယ်တည်းကသူ့ Facebook account ပျက်ရဲ့အဲဒီကျွန်တော်မိပြင်ပါပေါ့နော်ခံနေရမိပြင်မပြရဲဒါလည်းဒီမှာဒီပြောက်လည်းရှိမယ်ဒီပြောက်လည်းရှိမယ်ပြရဲပေါ့နော်ပြရဲညမှာဒါဒရိုက်တာကြီးကိုယ်တိုင်ရောအဲကျွန်တော်တို့ရောအဲသူနဲ့ဆိုရင်တော့ live ဖတ်တယ်လို့စဉ်းစားမိတဲ့အတွက်အဲရွေးချယ်တာဟုတ်သူကတော့တကယ်ငယ်သေးတယ်သူကဒီရွယ်ပေါ့နော်ဒီကမှာအဲတကယ်ကိုရဆယ်အရင်မဟုတ်တော့ကျွန်တော်တို့ရောပဲပါကျွန်တော်တကယ်သုံးဝပဲပါပါတယ်တကယ်ចောင်းသားကြီးကိုခေါ်ရိုက်တာပါအဲတကယ်ចောင်းသားကြီးကျွန်တော်ဒီအတာကနစ်တန်ရန်ကျောင်းကအခုလက်ရှိဟိုဟာတကယ်တက်ရောက်နေတယ်နော်တက်နေတဲ့ចောင်းသားတွေနဲ့ပဲရိုက်တာပါကျွန်တော်ဒီအတန်းထဲမှာအဲ့လိုပျော်ပါတာတွေပေါ့နော်အတန်းထဲမှာပျော်ပါတဲ့ကက်တွေတကယ်ចောင်းမှာကျွန်တော်ငငယ်တော့တကယ်လှုပ်တဲ့လှုပ်ရက်တွေပေါ့နော်ဟိုမှာတငယ်ချင်းချင်းစတာတွေနောက်တာတွေအဲ့ဒါတွေတကယ်ကျွန်တော်ဒီထဲမှာတကယ်ထည့်သွင်းပြီးရိုက်တာကျွန်တော်ចောင်းတော့လှုပ်တဲ့အရာတွေပေါ့နော်ဆိုတော့ပြောဖို့ကောင်းပါရဲ့အဲတပည့်ဒီတစ်ချင်းကထွက်လာရင်လည်းကျွန်တော်အတွက်လည်းတကယ်အမှတ်တရဖြစ်တဲ့တစ်ချင်းဖြစ်တယ်ကွာကျွန်တော်ပြည့်စက်တွေလည်းတော်တော်ကြိုက်တဲ့တစ်ချင်းဖြစ်တယ်ထွက်လာရင်အားပေးကြပါအောင် music video ထွက်ပါမယ်အဲ music video ကအခွေလိုက်ထွက်ပါမယ်